ဆလာပြီးတော့ကျွန်တော်တို့စနေသားသမီးတွေအတွက်တပတ်တာကံကြမ္မာအခြေအနေကိုလမ်းညွှန်ပေးမှာဖြစ်တဲ့အတွက်ကြောင့်9ရက်ဇူလိုင်လ2023တနင်္ဂနွေနေ့ကနေစပြီးတော့15ရက်ဇူလိုင်လ2023စနေနေ့အထိတပတ်တာအတွင်းစနေသားသမီးတွေကံကြမ္မာအနှိမ့်မြတ်အတက်ကျအဆိုးကောင်းအခြေအနေများကိုကျွန်တော်တို့ကြည့်လိုက်ကြရအောင်။ကဲဒီတစ်ပတ်အတွက်စနေသားသမီးတွေကလည်းဘယ်လိုအခြေအနေမျိုးတွေနဲ့နော်ဖြတ်သန်းတွေ့ကြုံရမလဲဆိုရင်တော့နံပါတ် 0ခေါ်ဗောနော်သုံညလို့လဲပြောလို့ရတယ်28လို့လဲပြောလို့ရတယ်အယုဆိုတော့ကတ်ပြားဖြစ်ပါတယ်နော် the fool ဗောအယုကတ်ပြားဖြစ်ပါတယ်ကြဲအဲ့တော့ဒီတပတ်တာမှာဆိုလို့ရှိရင်တော့ဗလာနှတိပဲတဲ့နော်ဗလာနှတိပဲစီဝါဥဆောင်ရွှေငွေရတနာဗလာပဲအဲ့ဒါအတ္တိလို့ပဲချစ်တဲ့ခင်တဲ့သူတွေเนี่ยလည်းဗလာပဲအဲ့တော့တယောက်တစ်ဒုကွေတစ်ဂါရ်ထွက်သွားတာမျိုးတွေပေါ့နော်အဲ့တော့ချစ်သူကြီးစားရှိတဲ့ပုံပုံများဆိုရင်တော့ချစ်သူကြီးစားเนี่ย꿜꿜꿜သွားတတ်တယ်ဝေးသွားတတ်တယ်ဟဲ့လား အခြေအနေပတ်သက်ပြီးမပြည့်လဲတာမျိုးတွေဖြစ်တတ်တယ်အဲ့တော့ဒီတစ်ပတ်မှာကကသူကဘာလဲဆိုအထက်ကကိုယ့်ရဲ့စုံထက်ချက်ရည်ရွယ်ချက်တွေကမှားတတ်တယ်မှားမှားဆိုသူများနဲ့မတူဘဲနဲ့ထူးခြားနေတတ်တယ်เนาะအဲ့တော့တာမန်လူမဟုတ်ဘူးတာမန်လူတွေရဲ့အတွေးအကိုအယူဆမဟုတ်ဘူးကို့အတွေးအကိုကဟဲ့လားထူးခြားနေတတ်တယ်သို့မဟုတ်ပ้าနေတတ်တယ်အဲ့တော့ကျွန်တော်တို့ဆိုရိုးစကားတွေအတိုင်းပါเนาะအာဒီကောင်ကတော့အယူးပဲပတ်ဆိုတာမန်လူတွေ ਨੇ ခြုံပြီးထွက်နေတဲ့လူ啊 ကဲတော့ပြီးတော့သူကထူးခြားနေရပါခါပေါ့နော်အဲ့တော့သူ့အယုလို့ပြောတာပေါ့ဟုတ်လားယွင်ယွင်မယွင်ထူးဆိုတဲ့လမ်းစဉ်နေဖြစ်ရတယ်လဲရှိခဲ့တာဖြစ်တဲ့အတွက်ကြောင့်ဒီတစ်ပတ်ကဒီကိုယ်ဒီမိုင်းမမယ်မမိုင်းတော့မသာမန်လူတွေနဲ့ကွဲထွက်ပြီးတော့ထူးခြားနေတဲ့အကြံစီမျိုးဆုံးပြတ်မှုမျိုးတွေနဲ့ အဲကြုံတွေ့ရတတ်တယ်အဲတို့မဟုတ်ဖြစ်ခြင်းအားဖြစ်ကွာဆိုပြီးတော့ဇွတ်လောက်ရတဲ့အခြေအနေမျိုးတွေဖြန်တီးလာတတ်တယ်ကြုံတွေ့လာတတ်တယ်တပတ်တာဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့ဒီမှာရှိတဲ့ငွေကြီးကုချိုးစည်းဝါစည်းဝါဥစားဓာရီကတော့ယော့ပါတတ်တယ်ဓာရီကိုဆုံခွာပြီးကြောခိုင်းသွားတတ်တယ်တို့မောအဲ့အရာပျက်စီးသွားတတ်တယ်သဘောမှာရှိပါတယ်တို့မောရင်လည်းဟာလာဓာရီကိုလှူခဲ့ထားခဲ့ပြီးတော့ သူများတွေကိုမျှဝေပြဲ့ပြီးတော့ဘဝတစ်တခုကိုတီဆောက်ရတာမျိုးအခြေအနေတစ်လမ်းတစ်ခုကိုဖောက်ရတာမျိုးတွေကြောင့်တွေးရတတ်တဲ့တပတ်တာဖြစ်ပါတယ်။အဲ့တော့ဘလို့ပဲစူစူပေါ့ထူးထူးခြားခြားဟဲ့လားအလဲ့အပြောင်းတွေထူးထူးခြားခြားဖြစ်ရက်တွေဒီတပတ်တာမှာဖြစ်တတ်တဲ့သဘောသဘာဝရှိပါတယ်။အဲ့တော့ဒီတပတ်တော့ကကျွန်တော်တို့ရဝေးခီးသွားမယ်ပြည်ရင်းပြပစတဲ့ဒီလိုကိစ္စမျိုးတွေဆိုမကောင်းသေးဘူးလုပ်ငန်းတိုးချဲ့ရတာမျိုးတွေမလုံတဲ့နေသေးဘူးလုပ်ငန်းနဲ့ပတ်သက်လို့လုပ်ငန်းစတင်နေတာမျိုးတွေမလုံတဲ့နေသေးဘူးသူကဘာမှမသိဖြစ်နိုင်တဲ့အနေအထားမှာရှိတဲ့အတွက်ကြောင့်ဟဲ့လား ရင်နိမြုံနံမှုတွေလုံးမဲ့ဇွဲသန်သန်နဲ့ကြိုးစားမယ်စွန့်စွန့်စားစားလုပလိုက်မယ်ဆိုတော့ကိစ္စမျိုးတွေဘာတစ်ခုမှမလုံသိင်ဖြစ်ပါတယ်။ဘာဖြစ်လို့လဲခတ်မှခတ်တဲ့တပတ်တာလို့လဲပြောလို့ရပါတယ်။အဲ့တော့ the fool ဆိုတဲ့အတိုင်းပဲအယုဆိုတဲ့အတိုင်းပဲသဘောတော်ကတော့အယုဆိုတဲ့အခြေအနေကခတ်မှခတ်တဲ့အခြေအနေပါပဲ။တော်ကြာနေသူကစားခြင်းစားမယ်အိပ်ခြင်းအိပ်မယ်လှုပ်ခြင်းလှုပ်မယ်မလှုပ်ခြင်းမလှုပ်ဘူး။ ဘာရင်လို့ပုံသေးမရှိဘူးခမန့်ခတ်တဲ့သဘောတဘာ वा ကြောင့်စွန့်စွန့်စားစားယင်းနိမ့်မြုံနယ်မှု၄မလို့တင်သေးတဲ့တပတ်တာဖြစ်ပါတယ်ဘာမဆူတခခုအလှဲ့ပြောင်းအခြေအနေဖြစ်သွားနိုင်တဲ့တပတ်တာဖြစ်တဲ့တော့ကြောင့်အစစအရာမှာဒီတပတ်မှာတော့သတိကြီးကြီးနဲ့နေတာအကောင်းဆုံးပါပဲသတိရှိနေမယ်သတိကြီးနေမယ်ဆိုရင်တော့တောင်းတောင်အမှားမတွေ့နိုင်ပါဘူးအဲ့ဒါသတိမထားဘူးဖြစ်ချင်ရဖြစ်ကွာဆိုပြီးတော့လုံမယ်ဆိုရင်တော့ဘာမဆူဖြစ်လာနိုင်တတ်တဲ့တပတ်တာဖြစ်ပါတယ်အဲ့တော့ဘာမဆူဆိုတဲ့နေရာမှာလုပ်ငန်းတွေတခုကို လောက်က ାଇ မိပြီးတော့တစ်ခုခုစတင်တည်ထွင်ပြီးတော့ထူချားပြီးတော့အောင်မြင်ပေါက်မြောက်သွားတာမျိုးလဲဖြစ်နိုင်တယ်လို့ဘဝပြက်ဒုက္ခရောက်သွားတာမျိုးလဲဖြစ်နိုင်ပါတယ်။ဘာမဆိုဖြစ်နိုင်တဲ့အတွက်ရဲစကန်းနေဟလာအထုနှောင်းနေစေုံစိကန်းနေလဲရောက်သွားနိုင်တယ်။အဲ့တော့ဆွမ်းနာလူပေါ့ကြီးပွားချမ်းသာခြင်းတိုးတက်ခြင်းနေနမေကုန်တင်ကြီးမှုတွေလဲဖြစ်လာနိုင်တယ်လို့မကောင်းတဲ့ဆွမ်းနာလူအနေထအကိစ္စတွေလဲအများကြီးဖြစ်သွားနိုင်ပါတယ်။အဲ့တော့ဂျမ်းမိုင်းအနေနဲ့ဆိုရင်လဲဒါခံမှန်းလို့မရဘူး။ကောင်းရင်လဲကောင်းသွားနိုင်မယ်ဆိုးရင်လဲဆိုးသွားနိုင်မယ်။ အဲ့တော့မဟုတ်ရင်ကိုယ်ကစွန့်နာပြောသလိုပေါ့အဲ့ညာထဲမှာလဲပြီးတော့ပြန်မထနိုင်တဲ့အခြေအနေမျိုးနဲ့ဖြစ်နိုင်တယ်အဲ့ညာထဲလဲနေတယ်၊တွားပါပြီ၊ဂိုးပါပြီမဖြစ်နိုင်တော့ပါဘူးလူပုဝါနဲ့တော့တွားပါပြီတက်မလို့အဲ့လိုလူတွေလဲဗတ်ဆိုပြီးတော့ထူထူကြွကြွဖြစ်ပြီးတော့ငုတ်တို့ထားထားပြီးပြန်ကောင်းသွားတာမျိုးတွေလည်းဖြစ်နိုင်တယ်အဲ့တော့ဘာမှမစူဖြစ်နိုင်တယ်လို့ဒီဘက်ကတည်းကပြောရမယ်အတော့ကြောင့် ไอ้ဖြစ်လာနိုင်တဲ့အပေါ်မှာသတိရှိဖို့လိုတယ်ကိုယ့်ရဲ့စိတ်ကိုထိန်းထားနိုင်မှုလိုပါတယ်ဖြစ်ချင်ရဖြစ်ဆိုတဲ့ဇလုံးအမအဟာမျိုးတွေမလုံးသင့်ဘူးဟုတ်လားအဲ့တော့ဒီတစ်ပတ်တာဒီတက်သည့်နားလေတဲ့ပုံကူរីနဲ့ကြံစီတွေးတော့စိတ်ကူးပြီးတော့ timing နှီးနှောပြီးမှအလုပ်လုပ်ပါအဖြစ်ချင်ရဖြစ်ဆိုဇွတ်မလုံးပါနဲ့လို့ရင်တော့အမှားဖြစ်သွားနိုင်တယ်ဘာမဆိုလဲဖြစ်သွားနိုင်တယ်တစ်ပတ်တာလို့ပြောရမှာဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့လုပ်ငန်းဆိုင်ရာအတီးသည့်ရွယ်ချက်အတီးသည့်စတဲ့ကိစ္စအရေးအတီးသည့်မှာဘာမဆိုဖြစ်နိုင်တဲ့အတွက်ကြောင့်သတိရှိတဲ့သူကသာ အမားနေနိုင်မယ်လို့ပြောရမယ်တပတ်တာလည်းပဲဖြစ်ပါတယ်အဲ့တော့ဒီတပတ်တာအတွက်ဆိုလို့ရှိရင်တော့ဘလို့ပဲဖြစ်ဖြစ်ယရေအနေနဲ့အထောက်ပတ်ဖြစ်အောင်လုပ်ဖို့တင့်တဲ့တပတ်တာဖြစ်တဲ့အတွက်ကြောင့်အဲဇ ीडी တစုစုမှဖြစ်စီဟဲ့လားတကူကြီးပြားမှဖြစ်စီဖရာရဲ့လိဂတ်စ်အတတ်အစင်းတွေကိုတန့်ရှင်းရေးလုပ်ပါဟဲ့လားငှက်တွေယူပေါ့နော်ငှက်တွေယူအစာကျွေးပါဒါဒီဟာမျိုးလေးလှချင်းဖြစ်ပေါ့အမားနေနိုင်မယ်ကိုလောက်တာလေးတွေကထူးထူးခြားခြားနဲ့ပေါ့မြအောင်မြင်သွားတာလေးတွေ အော်မြင်မှုတွေရသွားတာမျိုးတွေဖြစ်နိုင်တဲ့တပတ်တာဖြစ်ပါတယ်အဲ့တော့ဒီတစ်ခါတော့မှရှေ့မှာပြောခဲ့သလိုပဲငွေကြီးအရာတွေနဲ့ခံမလို့မရဘူးငွေတို့ကြီးပြိုက်ပြီးတစ်ချက်တည်းနဲ့တချီကောင်းကောင်းစားသွားတာမျိုးလဲဖြစ်တယ်လို့ရှိရတာကအကုန်လုံးပလုံသူเนาะအတန်တော့မထွက်နိုင်မင်းနဲ့ရှင်ငွေရတနာပစ္စည်းဥစ္စာတွေကစုံသွားတာမျိုးကုန်သွားတာမျိုးလဲ ဖြစ်နိုင်ပါလေအဲ့တော့ဒီတစ်ပတ်တောင်မှတော့အလောင်းကစားကိုရှောင်ပါလို့ကျွန်တော်ပြောရမှာဖြစ်ပါတယ်အဲ့တော့အလောင်းကစားဆိုရင်လောဘတကြီးနဲ့စိတ်မထိနိုင်မနဲ့လှုပ်လိုက်မယ်ဆိုရင်တော့ပလုံစုကုန်သွားမှာဖြစ်ပါတယ်အဲ့တော့ယရေရလုပ်ဖို့ဆွမ်းနာပြောတဲ့ယရေရလေးကိုလှုပ်ပါဖရားရဲ့လက်ကရက်တွေကိုတန်ရှင်းသေးသွားပြီးတော့လှုပ်ပါတပြက်စည်းလဲပါเนาะအဲ့ဒီလိုမျိုးလေးခဏခဏပေါ့နော်နှီးရဇီတိတကူကြီးဖရားမှာခဏခဏသွားပြီးလှုပ်ပါနောက်တစ်ခုဘာလုပ်ရမလဲကို့မှာရှိတဲ့အဝတ်အစားအဟောင်းတွေကိုကြွကြွိနဲ့ထုတ်ပြီးတော့မြေမြုပ်တာမျိုးလေးလှုပ်ပါ နော်မြေမြုပ်တာမျိုးတွေအမိုက်ကံမှာသွားပစ်တာမျိုးတွေကိုစွန့်ပစ်တာမျိုးတွေကိုပြုတ်လို့လိုရပါတယ်ဒီတပတ်အတွက်ကောင်းကျိုးချမ်းသာရရှိမဲ့ကဏန်းဒီတုံညသုံးပုံနှစ်ကဏန်းဒီကောင်းကျိုးချမ်းသာရရှိမဲ့ကံကောင်းကံန်းဖြစ်ပါတယ်လက်ရွှင်ကံန်းဖြစ်ပါတယ်ဒီတပတ်အတွက်ကောင်းကျိုးချမ်းသာရရှိစေမဲ့အရာောင်းကတော့အစိမ့်ရောင်းဖြစ်ပါတယ်ဒါကတော့စနေသားသမီးတွေအတော့လမ်းညွန်ပေးခဲ့တာပါအဲ့တော့ကြည့်စုသူခွန်တဲ့သားသမီးများအားလုံးပဲဟလာအခုဒီကျွန်တော်ဟောခဲ့တဲ့လမ်းညွန်ခဲ့တဲ့အပေါ်မှာချိန်ဆပြီးတော့ ဒီကြမ္မာကကောင်းတဲ့အခြေအနေတွေကိုဖန်တီးတည်ဆောက်နိုင်ကြပါစေ။အလုံး level ဒီကနေ့ကနေစလို့နှလုံးစိတ်ဝါးအေးချမ်းနိုင်ကြပါစေ။